အားလုံးပဲမင်္ဂလာပါ Lotushin M Photoshop ကနေကြိုဆိုပါတယ်ကျွန်တော်နာမည်တော့မင်ခံပါကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းလေးက layer လေးတွေကိုပေါ့နော်ကျွန်တော် shortcut နဲ့ name ပေးတဲ့ဟာလေးပေါ့ပုံမှန်ဖြစ်ဆို layer လေးတွေကကျွန်တော်တို့ Photoshop ထဲမှာဟို shape လေးတွေဒါမှမဟုတ်ဘူးဆိုရင် photo လေးတွေခြားတစ်ခုတစ်ခုတောင်းထားတယ်သူ့ရဲ့သက်ဆိုင်ရာ name လေးတွေပေါ်တယ်တကယ်လို့ကျွန်တော်တို့ရိုက်ထားတဲ့စာလေးတွေဆိုရင်သူကကိုရိုက်ထားတဲ့စာလေးတွေပဲเนาะ auto ပြန်ပြီးတော့ပေါ်နေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကဟိုပေါ့နော်သူ့ရဲ့သတ်မှတ်ချက် name လေးတစ်ခုတစ်ခုပေးခြင်းတယ်ဆိုကျွန်တော်တို့အဲ့ဒါလေးပေါ်မှာတစ်ပတ်ကလေးသွားနေရတယ်เนาะနှိပ်ပြီးတော့ကျွန်တော်တို့ဒီမှာစာရေးပေးလို့ရတယ်ကိုကြိုက်တဲ့စာလေး okay အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့က mouse လေးမသုံးမနဲ့သက်ဆိုင်ရာ layer လေးမှာ select မိနေတာနဲ့စာသားလေးတွေเนาะ layer name လေးကိုပြင်ကျင်နေဆိုရင်ကျွန်တော်တို့ဘယ်လိုမျိုးလုပ်လို့ရလဲဆိုတော့ shortcut key ကိုပြောပြပေးသွားမယ်တကယ်တော့ Photoshop မှာကကျွန်တော်တို့ layer name ကိုပြင်ဖို့တော့ shortcut key ဆိုတာမရှိဘူးဒါပေမဲ့ setting ထဲမှာသွားပြီးတော့မှထည့်လို့ရတယ်ပေါ့เนาะ okay အဲ့တော့အဲ့ဒါလေးကိုဘယ်လိုလုပ်မလဲဆိုတော့ပြောပြပေးသွားမယ်အဲ့တော့ကျွန်တော်တို့ပထမဆုံးဘယ်ကိုသွားမလဲဆိုတော့ကျွန်တော်တို့ edit ဆိုတဲ့အထက်ကိုသွားမယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီထဲကနေပြီးတော့မှဒီမှာ keyboard shortcut ဆိုတာလေးရှိတယ်ဟုတ်ပြီနော်သူရဲ့ shortcut key လေးနှိပ်ပြီးလို့ရပါတယ် Alt Shift Control K ဆိုပြီးတော့မှနှိပ်ပြီးလို့ရတယ်အဲ့တော့ box လေးတစ်ခုကြာလာလိမ့်မယ်နော်ဒီ box လေးထဲမှာကျွန်တော်တို့เนาะ shortcut for ဆိုတဲ့အထက်မှာ application menu လေးကိုရွေးပေးထားရမယ်သူက၃မျိုးပါတာဟုတ် application menu ဆိုတာကျတော့ကျွန်တော်တို့ file တွေ edit တွေ image တွေဖြစ်ပြီးတော့မှ panel menu ဆိုတာကကြကျွန်တော်တို့ဒီ window ထဲမှာပါတဲ့ဟာလေးပေါ့နော် window ဆိုတာဒီအောက်ထဲမှာပါတဲ့ဟာလေးတွေဒီအရေးလဲကြည့်တယ်ပေါ့ဟုတ်ပြီနော် 3D action ဘာညာအဲ့လိုမျိုးအကုန်လုံးပါလိမ့်မယ်ပြီးတော့နောက်တစ်ခုပါပေါင်းလဲဆိုတော့ tool တွေဟုတ်ပြီနော်အဲ့ဒါတွေကလည်းပဲထားတော့တချို့ဟာတွေမှာကျွန်တော်တို့သူက shortcut key သုံးပေးထားတယ်တချို့ဟာတွေမှာ shortcut key သုံးပေးမထားဘူးအဲ့တော့အခုကျွန်တော်ကဘယ်ထဲကိုသွားမှာလဲဆိုတော့ဒီဥစ္စာကကျွန်တော်တို့ layer type select เนาะ okay အဲ့တော့ layer တွေကိုသွားမှာ layer တွေကိုကျွန်တော်ဖြည်းဖြည်းချင်းသွားကြည့်လိုက်မယ်ဒီမှာ rename layer တယ် okay rename layer ဆိုဒီဘက်ဘေးမှာ shortcut လေးတွေပြပေးထားတယ်ဒါပေမဲ့ဒီနေရာမှာ shortcut key လေးပါမနေဘူးပါမနေဆိုတော့ကျွန်တော်ဒါလေးကိုတစ်ချက် click နှိပ်လိုက်မယ်နှိပ်ပြီးတော့ရင်ကျွန်တော်တို့ပေါ့နော်အဆင်ပြေတဲ့ key တစ်ခုပေးလို့ရတယ်သူကအဆင်မပြေဘူးဆိုလည်းအဆင်မပြေကြောင်းသတိပေးတယ်ပေါ့နော် okay အဲ့တော့အပြင်မှာကျွန်တော်တို့ folder တွေဘာတွေမှာ shortcut key သုံးတယ် F2 ကိုပဲကျွန်တော်ထားလိုက်မယ်နော် okay F2 လို့ပေးလိုက်မယ်function key တွေอ่ะเนาะထိတ်ဆုံးနေ okay ပေးလိုက်တော့ပေးသွားပြီဆိုရင်ကျွန်တော်တို့ကဟို accept နှိပ်ပေးလိုက်လို့ရတယ်ဒါဆိုရင်အဆင်ပြေသွားပြီ okay ပေးလိုက်ပေးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာ layer လေးကိုလာပြီးတော့မှ select မိနေတယ်နဲ့ကျွန်တော်တို့ F2 key လေးကိုတစ်ချက်နှိပ်လိုက်တဲ့ layer လေးကဘာဖြစ်သွားလဲကျွန်တော်တို့ rename ပေးလို့ရတဲ့ level အခြေအနေလေးတန်းပြီးရောက်သွားတယ် keyboard ပေါ်ကနေပြီးတော့မှ rename ပေးအောင်မယ် okay အဲ့ဆိုရင်ကျွန်တော်အခုပြောပြခဲ့တဲ့သင်ခန်းစာလေးကအဆင်ပြေမယ်အကျိုးရှိမယ်လို့မျှော်လင့်ပါတယ်ကျွန်တော်ဗီဒီယိုလေးကပေါ့နော်တခုတခုအကျိုးဖြစ်စေခဲ့မယ်ဆိုရင်သူများတွေကိုလည်းပဲ share ပေးပါပေါ့နော် okay အဲ့လိုမျိုးလေးတောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်